Hello အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်တို့ဒီမှာပေါ့နော်ဒီ game လေးပဲဆော့တော့မယ် Minecraft ကလည်းမသိရင်တော့ဒီဆိုကျွန်တော်တို့ဆက်ဆက်ရင်းမှာတိပင်းရင်ခိုးရမယ်ပေါ့နော် Minecraft 2D ပေါ့မသိပင်းနေအများကြီးခိုးရမယ် Okay လာဒီကောင်တက်ဒါကတော့ကိုးလင်းဖြစ်ပါတယ်ခင်ဗျာသူကအများကြီးနေပေါ့နော်သူကကျွန်တော်တို့မှာတိပင်းနေခိုးပြီးပြီဆိုတော့လာဒါလေးတူအောင်ကေဝေးတော့ညမရောက်ခင်အိမ်ဆောင်အောင်ပဲအဲ့လိုမျိုးညပဲကြာရွှေခိရွှေရွှေတီကောင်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 ရောင်းရင်ပတ်စံရအဲ့ဒါဆိုတော့တက်လိုက်တော့မယ်ကေလာတော့အိမ်ဆောင်အောင်ကေဘောနောက်ခုတော့ဒီမှာအိမ်ရဲ့ဒီဇိုင်းကာလာပါညာနေထားတော့ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီမှာ wall page လေးထားလိုက်နာဒီနေရာမကောင်းโอเคကောင်းတယ်ထားလိုက်ပြီးဆိုမာရူလာလေးပိတ်လိုက်အောင်အဲ့တော့ကျွန်တော်တို့နောက်က background นี่ลงออกมั้ยเกยายป่ะเนาะแล้วสู่เราดูมาดอลลี่อ้าอย่างอ่ะต้องดอลลี่ลงได้มั้ยแล้วมาดอลลี่ยัดตัวอีเอลิปรูปรูตะไคร้เนี่ยไปเกยายทอร์ชนี่ลงมั้ยมาทอร์ชมาทอร์ชโอเคมีใจไทกงนี่ลงมั้ยอ่ะออเดอร์ไอ้ส่งไปอ่ะโอเคมาไทกงนี่ยัดไปเราญาแล้วยัดไปสู่အဲ့လိုမရအောင်ဒါကျွန်တော်တို့ရှောက်ပြီးတော့လေပတ်အောင်ကေဘော့ဒီမှာဂူလေးတွေ့ပြီဒါဒီမရှင်လေးလိုက်မယ်ဟာဟိုမှာတစ်တာလေးတွေ့ပြီပေါ့နော်ကေတစ်တာလေးမှာအာရောင်စပီယာရှိရကေမိုက်ပြီအာနာလူယူသွားလိုက်မယ်မှန်တော့ကျွန်တော်တို့မှာပေါ့နော်ဟာတွေ့ပြီအိုင်လေးတွေ့ပြီဆိုတော့အိုင်ယူအောင်ကေအိုင်နေတူမယ်အိုင်နေတူမယ်ဘေဘီဟာလေအောင်လန်းအောင်ကွာအတေးမြန်လာလို့ဟာရောက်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 ကိုအိမ်ကိုသွားနေလीဟာဟာဘာလုံးငါနောက်လိုက်လာညာဒီကောင်ကတုံးလားငါကြောင်လားငါရီးလားတည်ယူပါဟာရောက်ငါဘာမရဘရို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 ဘာလို့တက်လို့မရဟာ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 စောက်စားရီဖြစ်ကုန်ပြီကြာလေကြာလေဟာဘာလို့အေးရမလာပဲနဲ့ဘာလို့ဒီကောင်ဒီလာနေတာတော့ဘာလို့မှာပေါ့နော်ทอสเลยอยู่มั้ยพี่เอากูได้เซมมั้ยจรพวกห่าโหมาแทลานี่เลยกิซอจรปี้มั้ยไม่ช้าเย็นเนาะอ้ามาบ่ไฮยอนเลเลด่าแล้วตุยอยู่ซอด่าได้อยู่อ๋อโอเคโอเคโหกองลานี่ปี้อ๋อโหกองนี่ก็บาลาหลุดตาแล้วไม่ดีกูได้ลาอยู่เดี๋ยวอีซี่นี่มาคีนี่อยู่เนาะเอเกบ่จรพวกว่าไลท์หลุซีนลาไลท์ตามาเบยยกกูยกกูมั้ยแล้วไม่ดีกูကောင်တက်ပြီးတော့ကျွန်တော်ဆက်စင်အောင်အောက်မှာတော့တရေတန်နေကြတယ် stone block အိုးတော်သေးရပေါ့အဲ့ဒါကြီးကထိလိုက်ရင်ငါတည်ပြီးမှာဒီတော့ရရပေါ့အမကျွန်တော်မအိုင်းခတ်တွေ့ပြီအိုင်းလေးယူအောင်ဒီပေါ့ငါအိုင်းလေးရပြီကေမဒါဘာလဲမသိဘူးကျွန်တော်တို့ gold ore လားမသိဘူး minecraft ထဲကဆို gold ore လားဘာ ore လဲမသိဘူး no ဒီ tooth နဲ့ကျွန်တော်တို့ဟိုကလုံးလို့ရတယ် gravity hook လုံးလို့ရတယ်ဆိုတော့ဒီမှာယူသွားလိုက်ပတ်လိုက်တော့ဟာဒီရောဟာဟာဟေးအောင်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 နေဟေးအောင်နေချဘူးရီရောအိုင်းနေရောမဟုတ်ဒီကင်းက Minecraft တဲ့မိုက်တယ်ဆိုတော့ဟိုပါဖြစ်တယ်သူကဟိုပါဒီအများကြီးပါရောတည်ရမလား Iron တို့ကောင်းလीအများကြီးပါ Keyboard မှာဒီကောင်ကတော့အိမ်ပြန်ရောက်နေပြီကျွန်တော်ဒီမှာသူ crafting လေးမေးကြည့်အောင်တည်တန်းဆိုမိတာအဲ့ဒီဘာမှမဖြစ်နိုင်ဒီမှာ Furnace 20နဲ့ Hook Hook 4ခုအဲ torch 3ခု furnace 20ခုကရပြီပြီးတော့ torch လေးရဆိုတော့ကျွန်တော် furnace လုပ်လိုက်အောင် okay မှာတွေ့ပြီ furnace လေးပေါ့ yeah ဟိုအဲ့ဒါကျွီးတာပါအမေကျေတနီယာယာမှာကျွီးနေဆိုတော့ဟာဟိုပုံမှာ okay အတန်နဲ့ကြားနေရပြန်နောက်တစ်ကျေကျွီးရဲ့အတန်ကျေတဲ့ကျွန်တော်မာနာရပါတယ်အဲ့ဒါကြောင့်ဟောပေါ့မာနာဆိုတာဒါလေးပေါ့လေ20ပဲရှိသေးဒီမှာကျဲလေးယူလိုက်တော့ဒါဘာကြီးလဲမသိဘူးငါလိုက်တက်ကေဆိုတော့ကျွန်တော်မအိုင်းဘာလေးယူလိုက်ရအောင်ကြိုင်မှာ and belly လုပ်မယ်ကျွန်တော်ကျဲကျွေးပြန်ပြီဆိုတော့ကျဲလိုက်အောင်ကေဆိုတော့ကျွန်တော်ဟူဘတ်တီသွားကြည့်အောင်ဘာလေးရှိလဲပြန်မလားကေပေါ့ကျွန်တော်ဂူကြီးရှိရောက်လာပြီကျွန်တော်ဆိုမီမလိုက်လာခင်မှာပိတ်တာကေကြတော့ဟိုကဟိုလုတ်တရလေးခုံတက်တရလေးဟုတ်တယ်แรงอ่ะคงบลูตัดอะไรไม่ป่ะเอ้ด้วยล่ะเอ้เกมมาบ่เนาะมาเล่นแท็กตี้อ่ะมี Leaf 1เนี่ย Living 1โอเคถ้าลิเล่อยู่ด้วยอ่ะนอกจากลูยิง3อ่ะจ้ะดีเกมโหยเนาะตีมูบาเลยจ้ะไอ้วีดีโอจ้ะเพ็ดไล่เจงาวอยู่เลยเจงาวอยู่อย่างจ้ะมานาคราฟต์ลงอย่างอีลายอ่ะไม่ได้ด้วยล่ะ
မကြည့်ရတာပီစင်နဲ့လှုပ်ထားပြီမယ်သူက Minecraft တဲ့ Treasure ရဲ့ Treasure ရဲ့ Minecraft လိုမျိုးဒီတိုင်းဟိုပါလဲပီစင်ပါလဲ 60x60 ပီစင်လိုမျိုးမဟုတ်ဘူးအဲ့ဒီမှာပေါ့နော်မာနာရပြီ Trust me ကြည့်ရ20တက်တူတယ်ဆိုတော့မှ40ရပါပြီမှ City ယူသွားမယ် City နဲ့ဟိုကလှုပ်လို့ရတယ်မကြည့်ကျွန်တော်ခုနကတော့ဒီဟာလေးလေးရလာတယ်။မာကြီးဒီကောင်လေးကိုပြစ်လို့ရတယ်။ပုတ်ပုတ်ပုတ်ကေးမကူထတ်တွေ့ရမြင်မာတစ်တာရီပါများစမကလာရရှိကြမသိဘူး။မရှိရင်ဒိုးမယ်။ကေးကျွန်တော်မှပြဿနာတက်ပြီ။ကေးသွားအောင်ကျွန်တော်မနဲ့လေရောက်တော့မယ်။မနဲ့ညောင်သူက Minecraft တွေရလို့ဘာလဲမီးလောင်ပြီးတေသွားမှာဆိုမီးတွေကသူ့ပါနေသူပြန်သွားကြည့်။ပြမယ်ကျွန်တော်ပြ။မတွေ့လားပြန်သွားရတယ်လား။ကျွန်တော်တော့မလိုက်တော့။တောင်းလည်းမလိုက်တော့တယ်လား။ဟာတော်လေနော်နော်မလိုက်တော့သူကနေသူပြန်သွားတယ်ကျွန်တော်ຢາຍပေါ့နော်ဒီအောက်ဆင်းအောင်မဘာလေးလည်းမသိဘူးတွေ့ပြန်ပြီဆိုတော့လာပစ်လာတိုင်းမွန်းလားမသိဘူးသူစောလာလာပစ်လာဘာလေးလည်းမသိဘူးကေလာပလက်တီနမ်လည်းရှိရဒီထဲမှာကေရောက်ပြီကျွန်တော်ဟိုအောက်ဆုံးဒီရောက်လာအခြေလေးနှစ်ကောင်တွေ့တယ်။အခြားရင်ဆိုကြော်သွားနိုင်မယ်။ကီးဘုတ်ဒီမှာဒါရရင်ကျွန်တော် graveling hook လုပ်လို့ရပြီ။ဒါလေးတူရင်ကျွန်တော် graveling hook သွားလုပ်အောင်။ကီးကျွန်တော်အပေါ်ပြန်တက်အောင် graveling hook လို့ပြန်တက်အောင်ကြာ။ကီးရိုက်ပေါ့။အပေါ်ဘယ်လိုပြန်တက်မလဲဆို။ What? Ellie. Ellie. ကီးကျွန်တော်ဒီမှာကျူးရပြီ။ပေါ်ပြန်တက်အောင်ကျူးပြီ။ဟောသွားမယ်။ပေါ်ပြန်တက်မယ်။ခုငါကျူးခွေလုံးအောင်ကျူးခွေထက်လုံးအောင်ပြရပြီတော့ဒီနောက်ပိုင်းလမ်းနေ EC ပဲလို့ဗာကျူးခွေမလို့ရော Also try Minecraft Also try Terraria Okay ကျွန်တော်ဒီမှာตายရတဲ့နီးလေခင်းလေးကိုပြန်ရောက်ပြီပေါ့ Pumpkin Pie နဲ့ငါလိတ်ခုံရင်းလားလို့ဒါကတော့ Graveling Hole ပဲဖြစ်ပါတယ်မချိတ်လိုက်အဲ့တော့ကျွန်တော်အားနေလိုက်ရင်ဟုတ်လားဟိုอีနေလိုက်ရင် L A တွေ့လား A L O K မိုက်တယ်မလား Okay ဆိုတော့အားလုံးပဲကြည့်ရှုပေးရတယ်ကျေးဇူးတင်ပါတယ်ဒါကတော့ Terraria gameplay ပဲဖြစ်ပါတယ်နောက်ကြည့်ခြင်းသေးရလဲဒီ video like လေးရအောင်လုပ်ပေးသွားပါ Okay Okay ဆိုတော့ဒါပါပဲ Okay ဆိုတော့ bye bye နောက်မှာပြန်တွေ့ Okay ငါ video မတင်နိုင်လဲကြာ